ရှင်လူကာဧဝံဂေလိကျမ်းအခန်းကြီး၁၈အခန်းငယ်၁ကနေရှင်မယေရှုဖျားရှင်ကစိတ်အားမလျှော့ပဲလျက်အစဉ်ဆူတောင်းရမည်အကြောင်းမိန့်တော်မူပါတယ်။ပုံဥပမာနဲ့မိန့်တော်မူခြင်းဖြစ်တယ်။မတရားသောတရားသူကြီးထံမုတ်ဆိုးမတူကအချိန်ချင်းလာပြီးသူမရဲ့တရားပြိုင်ဘက်နဲ့ပတ်သက်၍တရားမျှတစွာစီရင်ပေးဖို့တောင်းဆိုတယ်။နောက်ဆုံးမှာတရားသူကြီးကသူမရဲ့ရပိုင်ခွင့်အတွက်စီရင်ပေးခဲ့ရပါတယ်။ဘုရားသခင်သည်မိမိရွေးကောက်ထားသောသူတို့ကနေညာမပြတ်မိမိထံအော်ဟစ်တောင်းလျှောက်တဲ့အခါသူတို့ဘက်မှတရားမျှတစွာစီရင်ပေးတော်မူတယ်။သူတို့ကိုကူညီမဆဖို့လည်းနှောက်နှေးတော်မူမှာမဟုတ်ဘူး။အလင်အမြန်ပင်တရားမျှတစွာပြုတော်မူပါလိမ့်မယ်။အမှုအရာအားလုံးတို့၌ကျေးဇူးတင်ချီးမွမ်းလျက်ဆုတောင်းပတ္ထနာနှင့်အတနာခံတောင်းလျှောက်ခြင်းအပြင်ဘုရားသခင်အားသင်တို့တောင်းလျှောက်သောအရာတို့ကိုတည်စေကြလော။ဖိလိပ္ပိဩဝါဒစာအခန်းကြီး၄အခန်းငယ်၆။ယုံကြည်ခြင်းရှိမှုကိုအကောင်းဆုံးဖော်ပြတတ်သိခံနေတဲ့အရာမှာဆုတောင်းခြင်း၌ဇွဲရှိမှုပင်ဖြစ်ပါတယ်။ယုံကြည်ခြင်းရှိမှုနဲ့ဆုတောင်းခြင်း၌ဇွဲရှိမှုတို့ဟာအတူပဲရှင်တွဲလျက်ရှိပါလေ။ယုံကြည်ခြင်းအမှန်တကယ်ရှိတဲ့သူဟာနေရောညပါဘုရားသခင်နဲ့စကားပြောဝေမျှတယ်။ပေါင်းဆက်မိတ္တဟာယဖွဲ့တယ်ရှင်သန်လှုပ်ရှားလျက်ရှိပါတယ်။နောက်ဆုံးအချိန်အထိယုံကြည်ခြင်း၌တည်ကြည်ခံမြဲရလေအောင်ဆုတောင်းခြင်း၌ဇွဲရှိဖို့လိုအပ်ပါတယ်။နောက်ချိန်ကာလများတွင်အချို့သောသူတို့သည်လယ်ပြားတက်သောဝိညာဉ်များနှင့်နတ်ဆိုးတို့၏အယူဝါဒများကိုလက်ခံခြင်းအပြင်ယုံကြည်ခြင်းကိုစွန့်ခွာသွားကြလိမ့်မည်ဟုဝိညာဉ်တော်ကအတိအလင်းဗျာဒိတ်ပေးတော်မူ၏လို့ရှင်ပေါလုကတိမောတေရေးတဲ့စာပထမဆောင်မှာတတိပေးထားပါတယ်။ယုံကြည်ခြင်းနဲ့ဆုတောင်းခြင်းပေါင်းဆက်ခါရှင်သန်ကြိုးစားကြရမှာဖြစ်ပါလေ။သင်တို့အားလုံးကိုဖျားသခင်ကောင်းကြီးပေးပါစေ။